မောင်ဟာမြို့ရဲ့အင်ချမ်းမြေဈေးကွက်မှာအရင်နှစ်တွေကထက်အယောင်းဝယ်တက်နေပြီးတက္ကသိုလ်ကျောင်းတွေဘက်မှာပို့ပြီးတော့အယောင်းဝယ်ဖြစ်နေတယ်လို့အင်ချမ်းမြေအကျိုးဆောင်တွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုအောင်ကိုလက်ကပေးပို့ထားပါရရှင် 2019ခုနှစ်မှာမောင်မြို့ရဲ့အင်ချမ်းမြေဈေးကွက်အယောင်းဝယ်အေးနေခဲ့ပေမဲ့ခုနောက်ပိုင်းမှာတော့ဈေးကွက်ပြန်လဲလှုပ်ရှားလာပါတယ်။မောင်မြို့ဘောက်30တရက်ကွက်ရှိတဲ့ထက်ကတက္ကသိုလ်ကျောင်းသားနီးတဲ့ချမ်းမြဝတီရက်ကွက်မှာတော့အယောင်းဝယ်များဆုံးဖြစ်နေတာပါ။ခြံတဝင်းကနေဆုံး7,390ဝန်းကျင်ကနေတိန်းထောင်ချီထိနေရာပေါင်းမူတည်ပြီးအယောင်းဝယ်ဖြစ်နေတယ်လို့အင်ချမ်းမြေကျိုးဆောင်တွေက
အဲကျတော့ကျောင်းသားဥယေပေါ်တော့ရောင်းဝယ်အဖြစ်တော့ပူပေါ်တယ်နောက်မြူရဲနဲ့နီးတယ်အိမ်ဝင်ဈေးအဖြစ်လည်းအားလုံးလက်လန်းမိနိုင်တယ်ဈေးလေးတွေဆိုတော့ချမ်းမြဝရီကပို့ပြီးတော့ရောင်းဝယ်ဖြစ်တယ်ပေါ့လေအဲချမ်းမြဝရီပြီးရင်တော့တခြားကျန်တာတော့မြို့သစ်တို့နန္ဒဝင်ဆက်မှုတို့တော့ဖြစ်တယ်ပေါ့အဲမဲ့သူကဒီဘက်ရက်ွက်တော့မမီဘူးပေါ့ချမ်းမြဝရီတော့မမီဘူးပေါ့အိမ်ညာမြေရောင်းဝယ်ဈေးကွက်အပြင်နောက်ထပ်အနေနဲ့အငှားဈေးကွက်လည်းမြို့ပေါ်ရက်ွက်အနှံ့မှာဖြစ်နေတယ်လို့ဆိုပါတယ်ပုံမှန်အနေနဲ့ကုမ္ပဏီတွေဈေးဆိုင်ခန်းတွေစားသောက်ဆိုင်တွေဖွင့်ဖို့အတွက်ငှားကြတာပါအိမ်ရှင်အိမ်ကတော့တွက်လက်မှုရှိပါတယ်ဟိုဟာပေါ့အဓိကကတော့တစ်ထပ်တိုက်ဆိုရင်3သိန်းလောက်တိရှိတယ်ရိုးရိုးအိမ်ဆိုရင်3သိန်းပေါ့နော်ဒီចောင်းစုတွေကလည်းចောင်းသားတွေကလည်းတချို့ကျတော့ဆောင်းမဏိဘက်နဲ့အိမ်မှလာပြီးတော့အငှားနေကြတဲ့ဟာရှိတယ်အများဆုံးအဖြစ်ကုမ္ပဏီတွေကလည်းလာပြီးငှားကြပါလေဗျကုမ္ပဏီဆိုမျိုးမျိုးပေါ့နော်3သိန်းကနေ5သိန်းကြာဒီចောက်ကလန်းဆိုရင်ဒါ10သိန်းကနေ15သိန်းဘိုလ်ချုပ်လန်းဆိုရင်15သိန်းကနေသိန်း30အထိကုမ္ပဏီတွေအင်ရှင်အင်္ဂါတွေလုံးဖြစ်ကြပါလေလက်ရှိအနေထားအရဈေးကွက်ကအတက်ဖက်ကောပဲဥတည်နေပြီးအရောင်းဝယ်ကတော့ပုံမှန်တိုင်းရှိနေဦးမယ်လို့လည်းခန့်မှန်းထားကြပါတယ်မြို့အစုံနေရာတွေမှာရာကင်းတွေကိုအကွက်ရိုက်ပြီးရောင်းတာတွေလည်းရှိနေပါတယ်ကျွန်တော်အောင်ကိုလပါ